有黑美丽有什么乌丽亚，黑无黑乌丽亚，什么美丽有黑乌丽亚，三美丽有黑不三伊利亚，乌表姐不露，喏，不三美丽有黑不三伊利亚，那露天那不伊玛尼多啊，乌家的巴菲多，四零的加快拉回了，不拉四零的偷，三零的弄回了，美拉的又回回了，不中所以喏，滴滴滴滴，偷鸡么三零的了不哇，好点么啦？哎，阿拉那个我看你阿拉哩，我问阿弟咯，妹妹，佩佩伊阿弟多阿比多咯，大路不都老久没咯，妹诶，多阿路哩没咯，阿弟哩阿大爷，嘛古话呢，古古嘛哩，没怕伊没得事的，怕伊没得做别嘛咯，没没得大爷，你小我些比较近，后边古叫我阿比阿大爷，嘛古话呢，我没路陪没得阿弟，最想到哪个大爷，大路陪我哩，没阿些路，没路陪我，我们路来地大路，地路深啦，嘛哩阿大爷嘛古呢，古要啥嘛？มันเลยไม่ไปรู้ที่นี่ในจักรวาลในซาบะบูแค่นี้จะพาในซาบะบูปุจจงเจ้าเจ้าที่นี่มุ่งปุจจงยี่ซามหาตายเอ๋มันเลยไม่ไปอาศัยชาวนาราซาบะบูแน่นอนตาลีซามาแต่แกรำไม่มีแต่แกบอกตาลีอัดย้อมตุ้ดาลีอุชอมันเลยกูราตายพี่มาพี่อะไรโตโตเนี่ยแต่เช่นนี้จุดหัวมาดูดูกองซามากูโดนโตมาโดนโตเอาละเอาละย้อนยุบย้อนยังละไม่มาคุยเลยอะลูกအပြင်ကဒါသာဟုတ်လားဥပါရဏနဲ့ခန္ဓာဟုတ်လားရုပ်ရုပ်ဥပါရဏခန္ဓာမျိုးအဲ့လိုမျိုးလေးပေါ်များပေါ်ဘူးလားပေါ်ပါဘူးပေါ်ရောပေါ်ဘူးလားပေါ်ပါဘူးဒီလေနေသေးတာတော့မဟုတ်ဘူးပေါ်အရှားအောင်နေမပေါ်ဘူးလားဩအားလိုက်ချက်ဆိုတော့နော်အဲ့လိုအာယုန်လေးမနှောဒွါရမှာမလာဘူးလားလာဘူးလားအဲလာဘူးလားပေါ်မနှောဒွါရလာဘူးလားပေါ်ဟုတ်ပြီနော်ကိုလည်းအဲ့ဒါလိုရှိနေပြီလိုက်ပြီးတော့လောဘကြီးဒေါသကြီးနဲ့ရှိနေပြီလိုက်မဆွဲဘူးလားဆွဲလားအတင်းမငင်ဘူးလားငင်းလားကိုင်းတယ်မှာအဲ့တော့ပူဆွေးမှုကိုကျွေးမှုတွေမဖြစ်ဘူးလားဖြစ်လားဖြစ်ပါဘူးဒါအဲ့လိုတွေဖြစ်ဒါလေးဒါလေးကိုလည်းကိုဆွဲကောင်းငယ်လေးကိုရင်မနဲ့ပွေ့ပြသွားတာပေါ့နော်အဲ့လိုသွားတဲ့ခါကျတော့ဘာလို့လဲဆိုတော့ချောင်းကိုပြတ်ကြရေရလာရေရလာတဲ့ခါကျတော့ရေရလျောက်ကူးလို့မရဘူးသားကြီးလေးနဲ့ကူးလို့သားငယ်လေးနဲ့ကူးသားလေးကိုဆွဲသားအကြီးလေးသားဒီမှာနေကြအောင်နော်အမေကြီးတွေများလားမပြူသားငယ်လေးကိုကူပြီးခွဲကပ်ပို့တယ်ဟုတ်မယ်ငါသားအမေခေါ်မလာတော့ဆင်းမလိုက်လာနဲ့သားရဲ့တော့သားလေးကိုလူပါတာပေါ့မှာခဲ့ပြီးတော့သူကရေထဲကိုသားလေးကြီးကူးသွားကူးသွားရေခေါ်ကန်းရောက်တဲ့ခါကျတော့နည်းနည်းပါးပါးရှိတဲ့အနည်းဆုံးလေးတော့တမိတ်ဆုံးအင်းဆုံးလေးနဲ့ထုတ်ပြီးတော့သားလေးကိုတင်သားသားလေးကိုတင်သားခဲ့ပြီးတော့ဒီဘက်ကသားကြီးကိုပြန်ကောင်းသူလာရေလေကောင်းလေရောက်ရောစွန်တော်ကအဲ့ဒါကိုသားရာတင်ပြီးထိုးဆိုတယ်ဝိဇာသားလေးသေးသေးလေးပေါ့ဗျာအစင်းရထိုးဆိုတော့ကလေးကရှိချက်တော့អော်ပြီးတော့ပါသွားရောဝဲဝတာអော်ငူပြီးတော့ပါတော့ဟဲ့ဆိုချွေချွေချွေလွတ်ခိုင်းတာပေါ့စင်းကိုလွတ်ခိုင်းတာပေါ့စိုးလွတ်ခိုင်းတာကလေးရရပြီးအတင်းអော်တဲ့ခါကျရေရအတင်းလိုက်အတင်းអော်တဲ့ခါကျဘုဘကန်းနေတဲ့သားလေးကပါလို့ငါသားလာခဲ့လို့ခေါ်တယ်လို့ထင်သွားရောအာဟုတုတော့အာဟုတုအချိုးပေးတယ်အချိုးပေးရင်တိုင်ရင်ကြီးအမနာရောက်ကြပါရောရုံမှတ်တာအိမ်မဆိုးမက်လာရင်အပြင်မှာပြဿနာပေါင်းတောင်းလျှောက်တော့တက်တော့မရတာအိမ်မဆိုးဆိုတာအိမ်ကမြေချမ်းလို့အိမ်မဆိုးမက်တာမဟုတ်ဘူးအပြင်ကအိမ်မက်လာပေးတာမဟုတ်ဘူးအကုသို့ကြောင့်အကုသို့ကရေးလိုက်တဲ့ဓမ္မယုံဥပ္ပန္နခန္ဓာများစိတ်ထဲမှာအိမ်မဆိုးမတတ်ပါသည်ဒီလိုမဲ့ခုပါတယ်ခွေးကြီးကလိုက်တယ်ပြီးလေရတာတယောက်ကလိုက်တတ်တယ်အော်လို့လည်းမရဘူးဘေးမှာလူတွေ့တယ်အကူကြီးတော့လည်းမရဇောရွှေရံပြေးဟိုကဘီလူမီလူနဲ့ပြေးကြောင်းလုံးပြေးလေရဘေးအကူကြီးလည်းပြောလို့မရဟိုကအတင်းလိုက်တာအဲ့ဒါတွေကမြေမကောင်းလို့မတတ်မဟုတ်ပါဘူးအပြင်ကတရေရည်စီတွေကတို့ရင်နဲ့ဝင်လာပြီးရှောက်လန့်တာလည်းမဟုတ်ပါဘူးတကယ်တမ်းကျတော့အဲ့ဒါကိုပြုတ်ခဲ့ဦးတဲ့အာဟုတုကပုံရေးလိုက်တဲ့ဥပါရဏနဲ့ခန္ဓာ၄အဲ့ဒါကိုအမှန်ပြည့်တဲ့ဝိဇ္ဇာကမနှောတော်ရမှာအိမ်မက်မထအောင်ကြောက်လန့်မနေရဘူးလားကြောက်လန့်နေရလားအဲ့ဒါတကယ်ရှိတဲ့နေရာလားအာဟုတုကပုံရေးတဲ့ခန္ဓာလားအေးရောက်ပြီလို့နော်ဆိုင်လို့မနှောတော်ရမှာပေါ်လာတယ်အဲ့လိုအိမ်မက်ဆိုးတွေမက်လာရင်ရုပ်ရုပ်စင်းစားကောင်းတာလေးတွေစူးစမ်းပြုပါအပြင်ကစီးပွားဥစ္စာပါစပြတ်တတ်ပါတယ်တော့နားလည်းမယ်နော်ဒါလေးသတိပေးတာအဲ့နဲ့ဗရာသာရရဟဲ့ချွေချွေချွေဆိုလေးអော်ရဲ့ခါကျော်သားရသားလာခဲ့လို့လက်ရပြီးခေါ်ရတယ်လို့ဟိုသားရရေးသေးဆင်းလာရောဟဲ့သားမစင်းနဲ့မစင်းနဲ့အမေကသားခေါ်တာမဟုတ်ဘူးဟိုစုံမောင်းနေတာပြောလေမရအဲ့ရေးကြီးကတော့သားရရောပါသွားရောလူကြီးခါတော့ဆိုတော့နှစ်နှစ်သားသုံးနှစ်သားလေးနှစ်သားတော့ကြီးကမြို့လိုက်ပေါ်လိုက်မြို့လိုက်ပေါ်လိုက်ရေးရဲမြို့သွားလိုက်တပည့်ရလိုက်မိမိသားကယ်ပါဦးမေကြီးမိသားကယ်ဦးអော်လိုက်မြို့သွားလိုက်ဦးပါပြလိုက်မေကြီးနေသွားလိုက်တကလေးပေါ်လာလိုက်မိသားကယ်ပါဦးမကြီးရဲ့အမရိသားလေးရဲ့ဖြစ်မှဖြစ်ရသိကြလေနှလုံးသားလေးဘလို့နာကျင်တော့ဟိုမှာသားငယ်လေးကိုစောကတုတ်သွားအာဘုံရှိပြီးကလေးပေါ့စားလေးငိုလိုက်တဲ့အမရိကသားလေးရဲ့ဖြစ်မှဖြစ်ရလေစောတော့လဲရမလို့လို့ရေတော့ပြေးလဲရမလို့လို့ဟဲ့ဆိုရင်တုတ်ပါဟဲ့လမ်းဩသားတော့ပြေးလိုက်သားရေစီးတော့ပါသွားမိကြီးကယ်ပါဦးမကြီးရဲ့မိကြီးတော့ပေါ်နေလို့လက်သေးသေးမြင်အောင်ရုပ်သွားအမရိသားလေးရဲ့ဖြစ်မှဖြစ်ရလေနော်
အမလေးကိုယ်တော်သားရဲ့အဲ့ဒါသူကောင်းပေါ်တက်သွားစိတ်တယ်လို့ပဲလိုက်လို့ပဲမရတော့ရေဝဲပလက်နဲ့ငိုအကောင်းကငိုအမလေးသားလေးရဲ့ပြစ်မှတ်ပြရလေးသားလေးရဲ့ဘောလားသားလေးကိုမိသားကေဘောင်းမိသားကေဟုတ်မိသားကေဟုတ်လေသားငယ်လေးရဲ့អော်တဲ့ခံလေးရဗရာဆိုင်ရဲ့မတော်တော်မှာထဲပါမှန်ပါဗျာနော်အဲ့ဒီမှာမိသားလေးရဲ့ပြစ်မှတ်ပြရရင်မောတာလေးဗျာဘယ်တော့ခံလာလို့ခင်ဗျားနားကြည့်ဖြူတယ်ဗောလားအေးဟာနော်မိသားကေဘောင်းမိရဲ့မိသားကေဘောင်းအော်ရင်လည်းနေနဲ့တန်းလန်းလေးမြုပ်သွားတဲ့ခံလေးမနှောထွာတာထဲလားသားငယ်လေးရဲ့စွန်ချီသွားအောင်အမလီသားလေးရဲ့အခုမှမွေးတာလူလူတို့ငါသားလေးစွန်လေးကုန်လိုက်တယ်ဘလုံးများနာလိုက်တယ်ရှင်နေမှာအဲ့လေဝန်နဲ့ပလက်နဲ့ငိုကြည့်အမလီကူရာသားရဲ့ဖြစ်မှပြရအငှားချစ်တီဆိုးလိုက်တာစိတ်ဆင်းပလက်နဲ့ခဏခဏငိုအိုင်နာမသွားရှောင်းရုံတိုင်းပတ်ပြေးပေါ့ဗျာဒီလိုကြီးနေမှာပေါ့နော်စိတ်ရရင်ကြီးရအဲ့လိုပြေးတဲ့ခါကျတော့တော့ဆုံးတော့ကဲမဖြစ်ပါဘူးလေငါလည်းဘာလို့စပိုက်ကစားလေတော့မကောကဲငါအမေမျိုးရှိသွားတော့မယ်ဖေရဲ့အမေရဲ့သမီးမိုက်ကိုခွတ်လို့ပါတော့အိကျတောင်းပါမယ်ကိုမယူသေးဘူးနော်မယူသေးဘူးလမ်းသွားရင်ဟိုလာဖို့ဟိုလာသားအာဝါပေါ်လာလိုက်အမလီကူလာသားရဲ့ဖြစ်မှပြရလေတော့မိသားကေဘောင်းမိရဲ့အောင်လေးပေါ်လာလိုက်ပါလိရဲ့ပါကြီးရဲ့ဖြစ်မှပြရမစွန်လေးကိုတော့ရှေ့တော့အမလီသားလေးရဲ့ဖြစ်မှပြရငူတော့ဘောလမ်းသွားရင်ငိုဘသူနှိမ့်သက်ဓမာယုံဥပါဒနဲ့ခန္ဓာဟုတ်ပြီနော်အတူနေတဲ့နေရာတော့ဒီကလည်းသွားတောင်ရီမျိုးရောက်မျိုးတကားရောက်ရောရောက်လို့ဦးလေးအိန္ဒိယထွက်လာတော့ဗျာကိုမြင့်သိန်းကြီးထွက်လာတာပေါ့ကိုမြင့်သိန်းကြီးထွက်လာတဲ့ခါကျတော့ဟဲ့ဦးလေးဦးမြင့်သိန်းကျမလေးကျမဘယ်သူပါဟဲ့ဗျာဆက်ဘလူးဗရာကျမဗရာလေးဦးလေးရဲ့ဟဲ့ဗရာကနင်းဘလူးဖြစ်တာတော့ဟဲ့ကိုမလေးချမ်းခဏယောက်ျားသာသာဟောမရှိတော့ဦးလေးရဲ့ဒီလိုဒီလိုပဲကျမပြောကစိုးလိုက်တာမပြောပါရောဦးလေးရဲ့ကျမမေဖေလေးအခုရှိသေးလားယင်ဟာဟိုဦးမြင့်သိန်းကဟာလင်ဟောဒီသားဟောဒီဆိုပါလားအဲဒါဆိုရင်ဟဲ့သမီးရဲ့စိတ်ခင်ခန္ဓာကစိတ်ခင်ရတာတော့ဦးလေးပြောဘာဖြစ်လို့ဦးလေးပြောစမ်းမအပေတော့မေလို့ဘာဖြစ်လို့လို့သမီးစိတ်ခင်ခင်ရတော့ရလေမူးကြီးကြရင်မို့လားသမီးရဲ့သမီးတို့ရဲ့တောင်းတော့မှဆုတ်ထားတာလေနော်အဲ့ဒါလေမူးကြီးကြတဲ့ခါကျတော့အပြင်ကအပေါ်သတင်းလေးမျိုးမြေလေးပြိုပြီးတော့အိမ်ပြီးပြီးတော့သမီးအမေရောပြီးတော့အကိုကြီးရောမပြောတော့ပြောချင်ဘူးကွယ်စိတ်ခင်ရတာတော့မြေပြီးတော့သေးကုန်ပြီစိတ်ထဲမှာတွေ့တာမြင်လို့ရတဲ့အရာတွေတော့တက်တက်ပြီးတော့ဖမ်းဆုပ်ပြီးတော့အားကိုးပြီးတော့အရှိတူထားတဲ့အရာတွေဓမ္မယုံဥပဒေကတော့ရှိတယ်ဒီအရှိတူထားတယ်ဒါပေမဲ့အဲ့ဒါသာသာအယုံရှိပြီးတော့လွတ်သွားမရဘူးတော့သားကြီးအယုံကဲသားလေးရှိသားပဲသားကြီးရှိသားလို့ဖြေပြီးလာတယ်တို့သားကြီးကမေကေပေါ့ရောသွားသားကြီးကရှိချစ်တော့အမှန်ခံခဲ့တဲ့စိတ်ဓာတ်နှလုံးကလည်းအော်ပြီးစွန်တော့ပါသွားအမေဖေအားကိုးပဲဆိုပြီးပြန်လာချိန်မှာအမေကမရှိတော့အဖေကလည်းအကိုကြီးကလည်းမရှိတော့ဘူးအဲ့မှာအဖေကြီးရဲ့အာရုံသမီးကိုအင်မတန်ရှိပြီးအလိုလိုက်ခဲ့တဲ့အာရုံအတိတ်ကအဖေရဲ့ဖြစ်မှဖြစ်ရလေသမီးဘသူ့အားကောင်းလို့အဖေရဲ့ဖြစ်ပြီးအမေရဲ့အမေသမီးကိုသိအလိုလိုက်တာဒီရင်မသားရင်သူဟိုရင်လုပ်ပြီးအဖေမသိအောင်လုပ်လို့ပြီးတော့ဘာဝှစ်ရှင်လဲသူဘာဝယ်ပြီးအဖေကြီးမသိအောင်ဝယ်ပြီးအခုတက်တော့ပူရှိတာနော်အမေကကျမကိုဆိုတာသိကောင်းတာပဲနော်အမေကကျမကိုဆိုတာအထွေးဆုံးလေးမို့ရှိတယ်ရှိတယ်သရှင်လေးသူဆိုခဲ့ဘူးလားပေါ့အကိုကြီးရဲ့ရှိတယ်ကျမအထွေးဆုံးလေးပါတဲ့ဒီမှာဒါတော့သမီးပါရဲ့အကိုကြီးမောင်ရတယ်အထွေးဆုံးလေးကိုအင်မတန်ရှိတာအကိုကြီးကဆိုညီမလေးငေါ့တာငေါ့တာသိချစ်တာသိလိုလိုက်တာဟောအကိုကြီးကသိချစ်တာအကိုကြီးရဲ့ငေါ့လိုလိုက်တာအမေကဆိုတော့အဖေမသိအောင်အကိုမသိအောင်လိုချင်တာဝယ်ပြီးဟောအမေကအထွေးဆုံးသမီးလေးပါအင်မတန်ရှိပါအမေကကျမကိုဆိုတာအထွေးဆုံးလေးမို့ရှိတယ်ရှိတယ်အင်မတန်ရှိတယ်လို့ပါတယ်စိတ်ထဲမှာအဲ့လိုလေးဆိုပြီးပြောခဲ့တာလေအဲ့အတိတ်ကအော်လေပေါ်လာတော့အမလေးအမေရဲ့တမိဘမှာကျင်လာတဲ့အမေဖြစ်မှဖြစ်ရလေအဖေအာယုံဘုရားနဲ့ခန္ဓာတစ်ချက်ပေါ်လာလိုက်ဒိန်းနဲ့ရင်နဲ့တောင်းလိုက်အမေရဲ့အာယုံဘုရားနဲ့ခန္ဓာပေါ်လာရင်နဲ့ဒိန်းနဲ့ရှောက်ဆောင်လိုက်အကိုကြီးအာယုံပေါ်လိုက်ဒိန်းနဲ့ရှောက်ဆောင်တောင်းလိုက်အားကိုးစရာတွဲတာစရာစမ်းဆုပ်စရာမရှိတော့ဘူးလေဒီရောငိုတော့ဟားတိုက်ပြီးကြီးဟုတ်ပြီနော်ဟားတိုက်ပြီးကြီးတယ်မှတ်ရန်ကြောင်းလဲသွားတယ်ယူတယ်ကူလို့ရတယ်နော်အဲယူပြီးအော်ဟေးပြီးတော့သမိန်အေးလေးချုပ်ပြီးပြေးပတ်ကြလဲပြေးပြီတော့အဲ့မှာအယူမပဓာပေါ့အဲ့တော့ဗဓာမြေလူဆိုတာအဲ့ဒါပြောတာမဟုတ်လားလင်းသေးလို့ကြောင်းနေတော့ဒီကောင်မတော့ဗဓာမြေလူပဲဒီလိုမပြောဘူးလားပြောလားအေးအဲ့ဒါနဲ့အော်ဟေးပြီးအယူမပြီးဟာယူမမလားနဲ့ဟိုတို့ကသမိန်ကြီးတို့ကသမိန်ကြီးသမိန်အေးမကဝိလိစနေနဲ့ပတ်သွားပတ်ပြေးအဲ့လိုနဲ့မြတ်စွာဘုရားရာဇူမတရားဟောနေတရားဟောနေတဲ့ခါကျတော့ပြီးပါပြီတရားနဲ့မြတ်စွာဘုရားရှိတဲ့ကြီးကိုသွားမြတ်စွာဘုရားရှိတဲ့ကြီးကိုသွားတဲ့ခါကျတော့အဲ့ဒီတရားဝင်တော့ဟဲ့အယူမဘာလို့လဲသွားဒီမှာတရားနဲ့မလာနဲ့အနာမကန်နဲ့အဲ့လိုနေလို့နေပြီးတော့ထုတ်တာပေါ့ထုတ်ရင်မြတ်စွာဘုရားမြင်တယ်ကြည့်တယ်ဒီနေ့ဗရာစာကြီးချက်တောင်းဝင်မယ်နေနော်ယောဂီတို့
အဲ့ဒါဆိုတာယူနေတဲ့မိမဘုရားတရားနဲ့တွေ့သောတာပဲပြီးတယ်ယောဂီရောအကောင်းနေအေးကြိုးစားပြီးနာအဲ့ဒါပြောတာနော်သိတာနာတော်ပြောလိုက်လာခဲ့ပုံမှာယူမှာအဲ့ဒါပြောပြတာနော်အဲ့ဒါနဲ့ကြွားတော့ဘုရားကလမ်းပြောတယ်ဘုရားရဲ့အမနာမှာကရုဏာသာပြည့်တယ်ဟေးမလို့ကြပါနဲ့ကွာဖယ်ပြလိုက်ကံနေရာဖယ်ပြလိုက်ကံဗရာဆိုင်ဘုရင့်စနေဆိုမြင်လို့မကောင်းဘူးလေဘုရားရှိသွားရင်မကောင်းတော့ဘုရားဆိုတာတုံလို့တယ်ဒီမှာမဟုတ်တာသူကဝိလိသနဲ့ဖြစ်တယ်မနောဒေါရပေါ်လာတယ်အဲ့ဒါသုတ်ပင်ကြမရှိလို့မြင်ထားတဲ့ဖေကဘာတနာဖြစ်လဲဘုရားသို့တော်သူတော်ကောင်းရှိဆိုတော့လူရကျင်တာကိုမြင်လို့မတော်ပါဘူးဟေးဟာမလောင်နဲ့မလောင်နဲ့သွားယူမမကောင်းနဲ့မမောင်းနဲ့ဟေးသမီးဖယ်ပြလိုက်ပြိဿလမ်းပဲပြလိုက်ကဘို့ဆိုတော့နော်လှကွယ်ဗရာရှင်သမီးလာလာလာရှင်သမီးဒီလိုလာအင်မနန်ပါရတဲ့အင်မနန်ညွန်နူးတဲ့အတားနဲ့လှကွယ်သူအာဟောတယ်တော့သူ့ကိုယူမယူမဘိုးလူကပြစ်လို့ဟိုလူကရိုက်လို့မကြွရင်ကြွရင်ရော့အင်းမျိုးစို့ဆိုပြီးပေးကျင်နာသနာရင်ကင်းတဲ့အတန်လေးနဲ့သူဆက်ဆံရင်းခါရယူရဲပွားအချိန်မှာအဲ့လိုရဲရဲတဲ့ပြောဆိုခံရတဲ့အချိန်မှာအင်မနန်ဂရုဏာမေတ္တာနဲ့ချမ်းသာရင်းနဲ့နှလုံးသားနဲ့ဗရာရှစ်သမီးလာဒီလိုလာခဲ့ငါရှိလို့လာသမီးရဲ့လာခဲ့လာခဲ့ဒီလိုလာခဲ့လို့မေတ္တာတန်အပြည့်နဲ့ခေါ်လိုက်တဲ့အတန်ကိုဗရာချိုင်းတော့ဟာအတန်ကရှူပါလိုက်လားသူအဲ့ဒါလေးတည်တယ်အဲ့ဒါဘုရားကိုကြည့်စိုက်စိုက်နဲ့လူကြီးတိုင်းလာပါတော့ဒါကရောက်ပါအိန္ဒိယပြည်ဆိုတော့ဒီမှာပေါ့ဒီလိုဝိယုံကြီးယောက်ကပြစ်ပေးလိုက်အဲ့ဒါလေးပုံလောကီဘုရားရှိခိုးထိုင်ဘုရားတရားလေးတဘာရပဲဟောပါနော်တဘာရပဲဟောတယ်အဲ့ဒါလေးချက်ဟောတယ်လွယ်လွယ်လေးဒီမှာဦးသေးတာလေးရေးလာလေးချက်ထားတော့ဒါလေးပြောပြနော်နာသလီဘုရားတာနာယနာပိတာနာပိဘန္နဝအန္တေနာရိပန္နတနတ္တိညာရိတုတာနာတာဒီတကားနဲ့တော့တာမကြည့်တော့နော်တာနာယဘိုးဝေဟာအလုံးကပုဒ္ဒါပါရမီတို့သည်နာသန်ဤမရှိကုန်ပိတာလိမိဘတို့သည်လည်းနာသန်ဤမရှိကုန်ဘန္နဝါပိသေမျိုးသားချင်းတို့သည်လည်းနာသန်ဤမရှိကြလေကုန်ရှစ်သမီးရဲ့မင်းတို့ကတော့လောကကြီးထဲမှာငိုလာရတာမြေကြီးကသမုဒ္ဒရာ၄ဆင်းလောက်ဖြစ်ပါပြီနော်အဲ့လိုငိုနေလေဆိုတာဟာလေအပြင်ကပါရမီပေလို့ဖြစ်ပေါ်နေတာမဟုတ်ဘူးတချို့ကတော့အပြင်ကပါရမီပေလို့ငိုတယ်အဲ့ဒါကြီးဟောတယ်ထင်နေတာအဲ့လိုမဟုတ်ဘူးနော်တရားရဲ့လူငယ်ကနာသန္တိဗုဒ္ဓရှင်သမီးရဲ့မင်းရဲ့မနောဒွာရပါလေအမရိကူရာသရဲ့ဖြစ်မှဖြစ်ရလေရှင်းသာကေသာရှင်သာသယူရတွေ့တာကကူရာသအာယုံပေါ်လာအဲ့ပေါ်လာတဲ့အာယုံဟာလေအဲ့ဒါသိယောက်ျားအနေနဲ့မရှိဘူးနော်မင်းသားကေပါအောင်မင်းရဲ့တကလေးဆုံးပြီးရေထဲမှာမြုပ်မြူသွားတဲ့သားအကြီးပေါင်ရဲ့အာယုံနော်ဗရာနာသန္တိမရှိဘူးပုဒ္ဓသားအနေနဲ့ရှင်သမီးဗရာရဲ့မင်းမနောဒွာရပါလေမင်းသားကေပါအောင်ညိုလိုက်ပေါ်လိုက်ယူလိုက်ပေါ်လိုက်နောက်ဆုံးလက်သေးပဲပေါ်ပြီးသုံးလုံးမြုပ်သွားတယ်အဲ့ပါတိကောင်လေးရဲ့အာယုနာခံလိမရှိပါမင်းမနောဒွာရမှာပေါ်နေတဲ့ခန္ဓာဓမ္မယုံဥပ္ပါဒ်နဲ့ခန္ဓာသည်ပုဒ်သာပါအနေနဲ့နာခံလိမရှိဘူးသမီးရဲ့အဲ့ဒါလေးဒုတန်တရာတော့အဲ့မနောတကားမှာနှိပ်တကောင်နေတဲ့မနောဒွာရမှာပေါ်လာတဲ့အာယုဥပ္ပါဒ်နဲ့ခန္ဓာကိုယောက်ျားပါမိန်းမပါအပုပ်ကွာသတ္တဝါအဝိဇ္ဇာပုံလွှမ်းလို့အဲ့ဓမ္မယုံဥပ္ပါဒ်နဲ့ခန္ဓာကိုအရှိတင်ပြီးသားတင်ပြီးနင်းတင်ပြီးအမေဘေဆွေမျိုးတွေလို့အရှိတင်ပြီးငိုခဲ့ရလို့အရှင်မနဲ့ငိုခဲ့ရလို့မျက်ရည်ဟာသမုဒ္ဒရာ၄ဆင်းမကဘူးအပြင်ကသားကြီးပြောရလားဓမ္မယုံကိုသားကြီးချင်နေတာကိုပြောရလားရောရိုသေချာလိုက်ပါတော့သေချာလာတော့မှာဟုတ်လားရှင်သမီးရဲ့မင်းရဲ့မနောဒွာရမှာထင်လာတဲ့ဗုဒ္ဓမင်းသားကေပါဦးနော်ဗရာရဲ့မင်းကတော့မင်းကိုငါဆင်းရဲပေမဲ့လေငါအင်မတန်ရှိတော်ပါကွာဓမင်းလေးဇုံလေးခေါ်နော်ပကံနှခမ်းပေါ်တက်ထိုင်တော့ဘူးအတူတူပကံလေးတွေမှာနှစ်ယောက်သားအတူတူစားအတူတူသွားခဲ့တာအတိတ်ကအာယုံလေးပကံနှခမ်းမှာယော့မောင်စားလေးယော့ချစ်စားလေးပြောလိုက်တော့ဇုံလေးနဲ့ခေါ်ပြီးငါပြည်လေးပေါ့ဗျာသူများတို့ပေါင်ဖုံးနေပါရောအသားကင်ပြီးတော့မဟုတ်ဘူးပေါ့နော်ဆင်းရဲတော့လေဒါနဲ့သူတို့ကသူတို့ပြောတယ်လေငါပြည်လေးတို့ကြော့မောင်စားကြော့အရှင်းစားကြော့ဗရာစားကြော့ဓာရာစားဒါကုရာသားစားသားပြီးအောင်ပြောသူတို့လေးခုတ်ကြိုးခဲ့တယ်အတူသွားအတူသွားပကံနှခမ်းပေါ်ပြတ်ထိုင်တော့ဘူးမမာကြီးစိတ်ကောင်းတော့နော်အဲ့တော့ပကံနှခမ်းပေါ်တက်ထိုင်တော့ဘူးတယောက်သားအတူသွားအတူစားခဲ့တယ်အဲ့ပြောလိုက်တော့သမင်းခုတ်ကြိုးခဲ့တယ်ကုဓာသားချစ်သမီးရဲ့အဲ့ထဲမှာလေမင်းကိုယ်ယောက်ျားလို့ချင်းနေတာမနှောဒွာရပါအဲ့မနှောဒွာရချင်းနေတဲ့အရာတွေကအတူသွားအတူစားပြီးတော့ပကံနှခမ်းပေါ်ထက်ထိုင်တော့ဘူးဖြစ်ခဲ့တဲ့အာရုံကသမီးရဲ့မနှောဒွာရမှာအခုပေါ်လာနေတယ်အဲ့ဒါမှာရှင်သမီးရဲ့အဲ့ဒါငါလည်းငါယောက်ျားလည်းငါတန်တီမရှိပါဘူးအပြင်မှာယောက်ျားမရှိဘူးလို့ဘုရားဟောနေတာလားမဟုတ်ပါဘူးအပြင်မှာသားကြီးကောင်လေးမရှိဘူးလို့ဟောနေတာလားမဟုတ်ပါဘူးအပြင်မှာဆွန်ချီသားရဲ့သားလေးဆိုတာမရှိဘူးလို့ဟောနေတာလားမဟုတ်ပါဘူးအဲ့ဒါယုံနံပရမတ်ဒီသမီးရဲ့ယောက်ျားမဟုတ်လည်းမဟုတ်လို့ဘုရားခန္ဓာလေးကိုဟောထုတ်နေတာလားမဟုတ်ပါဘူးမဟုတ်ရေရှမဟုတ်ပါယောဂီတို့ရဲ့ယောဂီတို့အဲ့တရားမျိုးကြီးလုပ်နေလို့ပြောရရင်ဖြစ်ပါတယ်နော်ဒီရှားနာတော်မှာအေးအဲ့တော့ရှင်သမီးရဲ့မနောဒွာရပါခင်ဗျာအဲ့ကိုဒါသရဲ့အတူသွားအတူစားအောင်လေမနောဒွာရခင်ဗျာအဲ့ဒါရှင်သမီးရဲ့အဲ့ဒါယောက်ျားနေတဲ့နာသန်လေးမရှိဘူးနာပိဘန္နဝနာပိတာပိတာပိအမိဘဒါအမိပဲဒ
ဒါအမေပဲဩအမေကကျမကိုဆိုတာအထွေးဆုံးလေးမို့ဖြစ်တယ်ဖြစ်တယ်ဩသမီးရဲ့ညီလေးတော့ဘယ်လိုကောင်းလဲဝတ်လိုက်စားလိုက်ပြောလိုက်ပေါလိုက်သွားလိုက်သွားလိုက်နဲ့မကြီးရမကြီးရအလိုလိုက်ပြောအမေကငါ့ကိုအဖြစ်ဆုံးလေးအထွေးဆုံးလေးအမှန်ရှိတာအမေအာရုံလေးပုံပေါ်ပြီးတော့ဒါအမေပဲလို့ဖြစ်သမီးရဲ့ရှင်ပြီးတော့ဒီအမေကိုအရှိရှင်ပြီးတော့ဖြစ်သမီးရဲ့အမေရှင်ပြီးတော့ငိုခဲ့ရတယ်သမှုတရားလေးစက်မကောက်ဖြစ်သမီးအခုသေချာပြန်ကြည့်သားမှာနာပိတာတုနာပိတာပိနော်ပိတာပိမိဘဆိုတာမင်းမနောတော်တော်ပေါ်လာတဲ့အမေရဲ့အာယုဓမ္မယုံဥက္ကဋ္ဌခဏဟာမင်းကိုငွေးခဲ့တဲ့အမေနေနဲ့နာတန်တိမရှိဘူးနော်ပိတာပိဖခင်ပိပိတာဖခင်ပိနာတန်တိဘုရားမင်းမနော sorry ပိတာပိပိတာဖခင်မင်းမနောတော်တော်ပေါ်လာတဲ့ဓမ္မယုံဥက္ကဋ္ဌခဏအဖေနဲ့လူရဲ့ရှင်သမီးရဲ့သိချာကြည့်ပါမင်းမနောတော်တော်ပေါ်လာတဲ့အာယုဟာအပြင်ကအဖေနေနဲ့ဆွဲယူစရာမရှိဘူးအဲ့ဒါကိုမင်းတို့ကလို့ကဒါသားပဲဒါအဖေပဲဒါအမေပဲဒါလင်ပဲဒါအကိုကြီးပဲဆိုပြီးတော့မင်းတို့ကလို့ကဓမ္မယုံဥပဒေခန္ဓာကြီးပေါ်လာတိုင်းပေါ်လာတိုင်းမှာအရှိတင်အဝိဇ္ဇာမှောင်ဖို့အရှိတင်ပြီးတော့သမှုရတဲ့ဆွဲယူရလို့စင်ရဲတန်ခါကြီးတွေပြီးတော့မျက်ရည်ကျတာသမှုတွေကလေးစင်မကဘူးရှင်သမီးရဲ့အဲ့ဒါကိုမင်းသိရှာရှိသမ်းလားဗရာအောင်ဟာသူကလုံးပဲဒီစင်သားကိုရာကလည်းရှိချင်တယ်ထိုင်တိုင်းပေါ်လာမင်းတို့ရှာစင်လားဟုတ်တယ်ဒါအเจ้าစင်လို့ပေါ်လာအကုန်ဒီမလားကိုယ်သာသားတဲ့တော့ဒူတယ်ဟာကြောက်တဲ့ချိန်ကြီးကုံသွားပါလားရှင်သာခဲ့တဲ့အာယုန်လေးသေသွားတဲ့အာယုန်လေးပေါ်လာကုံးနေမိသားကေပေါင်းမိရဲ့မိသားကေပေါင်းမိရဲ့ဒါပေမဲ့မြို့မြို့နစ်သွားတဲ့အာယုန်လေးပေါ်လာဩဒါခရပြောလို့အသားအကြီးကုံလို့ဆွဲကြရမရှိပါလားစဉ်းစားငင်းသားလေးကချစ်ချစ်တော့ဒီနေ့မွေးတာလေကလေးလေးစုံကပုတ်ပေါ်လို့သားအာကောင်ရှိပြီးငိုလိုက်တဲ့ကလေးရဲ့အတန်လေးကမနှောတော်ရတာအထင်လားဩဒါလည်းစွမ်းနာလို့ပဲသားကြီးလေးလို့ကိုရာသားလို့ဒီအာယုံမနှောတော်တာပေါ်လာလားဒါကငါကအရှိချင်းနေတာပါလားဒါကငါကလင်းနေသားပဲသားငယ်လေးပဲလို့ဖြစ်နေတာပါလားဩဒါရီယာတရန်လူပဲဟာဒါမဟုတ်ပါလားဟာဒါဆွေးရည်ရာလေးနဲ့မရှိပါလားအဖေအာယုံပေါ်လာလိုက်မိအာယုံပေါ်လာလိုက်အခွေးအာယုံပေါ်လာဟောဒီအာယုံတွေကအကြောင်းတဲ့နဲ့ပေါ်လာတယ်ဖြစ်ပြီးကုန်တတ်တဲ့ဒုက္ခသစ္စာပါလားချစ်သမီးရဲ့အဲ့ဓမ္မယုံဥပါဒေခဏာဟာလေငါတန်တိပု္ပ္ပာသားလေးနဲ့လည်းမရှိဘူးငါတာရာယရှင်သမီးအဲ့ဒါကိုအားကိုးရတွေ့တာရလို့သွားပြီးမဆုတ်ခိုင်းပါနဲ့ရှင်သမီးကအဲ့ဒါကိုအားကိုးရတွေ့တာရလို့အဝိဇ္ဇာနဲ့ပေါင်းပြီးတော့တဏှာလိုဇာတ်နဲ့သွားအားကိုးလို့အဲ့အားကိုးတဲ့စိတ်ကသမီးရဲ့မနှောအိမ်ကိုအပူလောင်ရတာပါအဲဒီကဒီလိုဟောတာပေါ့အဲ့လိုဟောလို့ဆိုတဲ့နှလုံးသမီးကြီးတို့ကဒီလိုရရှင်ဗျာဘုရားကြီးတို့ကသိပါပြီဥဒိချာနော်စာပေကဘာပြောလို့သောတပတိတယ်သောတပတိဖလေသောတပတိဖို၌ဗထာစာရည်ရည်ပါတယ်ရှင်ဟန်းဖြစ်တော့ပါတယ်နော်အဲ့တော့ဒီလရှိမသီလရှိနေလေဘိက္ခုနီမကြီးဝတ်ပါတယ်ဘိက္ခုနီမကြီးဝတ်ပြီးတော့တရားကိုအားထုတ်ပါတယ်မနောဒေါရပေါ်လာတယ်ဓမ္မယုံဥပဒေခန္ဓာလေးလीနော်ရှင်စရာပဲပေါ်ပေါ်မုန်းစရာပဲပေါ်ပေါ်ပေါ်လာတဲ့ဓမ္မယုံဥပဒေနဲ့ခန္ဓာတို့ကောပြီနောက်ဆုံးအရင်မှကြီးကျမဗရာဇာယီဟာအဲ့လိုလင်းသေးသားသေးအယူမှကြီးဘောရရောက်ဖေးမီရီသေးအဲ့လိုဒုက္ခကြီးကိုဘာကြောင့်လောကမှာတွေ့ကြုံရတာလဲပြောအေးအတိတ်ကပြဿနာဖြစ်ခဲ့မှုတဲ့လူသူ့ကိုအနိုင်ကျင့်ခဲ့တဲ့လူတွေရှိတယ်အဲ့လူရှောက်ရောက်ကိုဘာလို့နေလို့ရှောက်လို့ငါ့ကိုဒီလောက်အနိုင်ကျင့်ခဲ့တာနေလို့ရှောက်လို့ငါမျက်စိကြည့်အောင်ပါသိရင်းလို့တဲ့သိတော်ငါမြင်ရမှအေးတယ်လို့ဝစီပေရာဒီတိုင်းရှောက်ခဲ့တဲ့အကုသို့အမျက်ရောက်အဲ့ဒါကြီးကကံတူပြီးသူ့လင်းလေးပြည့်သူ့သားလေးပြည့်တော့သူ့ဖေမေပြည့်သူ့မျက်စိအောက်တယ်သေမစက်ဒီလည်းမကြမ်းရတဲ့ဟောပြီနော်ဥပဒဏ်လေးနဲ့မထားကြနဲ့အညိုးလေးတွေမပွဲကြနဲ့ပါပလာတာဘူးလားပါလာရလားပါလာတော့ဒိန်းနေနဲ့ပါပါလားအမျိုးနေနဲ့ပါပါလားအေးသတိထားကြောက်ကြမကောင်းလားကောင်းလားကောင်းတယ်အဲ့တော့မှသူကစဉ်းစားတယ်ဩသူအဘေကူဒီမဆွန်လေးတော့ခံစားတမင်အောင်နေဒီအရင်းနှလုံးနဲ့တမင်ဝေးထိုင်နေခုယောဂီလိုထိုင်နေတမင်ဝေးထိုင်နေခန္ဓာကိုယ်မယုံမတင်စားတယ်ခိုင်းယူလည်းကောင်းတော့အသားလေးထိုင်ခန္ဓာကိုယ်မြတ်တော်ထိုင်နေသူ့မနောတော်ရာကိုကြည့်မေတ္တာလေးပို့နေတယ်များသာတော်ရှင်းသာပါသည်မနောတော်ရာကိုပေါ်လို့အလိုတော်တော်ရှင်းသာပါသည်မေတ္တာပမထာလေးပို့ဘုရားကတော့အော်ဘုရားကတော့ကျေးဇူးကြီးလိုက်လားအရန်မနောတော်ရမှာတိုက်ဆိုင်နေတဲ့အခါမှာအဲ့ဓမ္မယုံဘုရားကရတော်မီရဲ့အာရုံပဲပေါ့ပေါ့တော်တော့ရောက်လာတဲ့အာရုံပဲပေါ့ပေါ့ဘယ်အာရုံပေါ့ပေါ့တက်စွာပြရဲ့မနောသည်တက်စွာပြရဲ့နောက်ကစိတ်ကိုဒိဋ္ဌိတဏမာနခင်းတော်မူပါလားဘုရားကတော့လေးစင်ငါရောကြည့်လိုက်တိတ်တမောင်းလေးကြွအတိတ်တမောင်းလေးနေငယ်ဘူးလေအာရုံလေးရှားနေဘူးလေအာရုံလေးအရာရာခံစားခဲ့တဲ့အာရုံလေးတွေ့ကြုံခဲ့ဘူးလေအာရုံလေးဘုရားကတော့မနောတော်ရကြကြကြည့်တယ်အဲ့ဒါအကြောင်းလိုက်ဆိုင်နေဖြစ်တယ်ပြတ်တယ်ကုန်းနေတယ်ဟောလိုက်ဆွဲရမှရှိပါလားထိုက်ဆွဲရမရှိပါလားဆိုမညာသေးတယ်မဆွဲဘူးမဆွဲတစ်ချက်မဆွဲတော့တနာတစ်ချက်သေးတစ်ချက်မဆွဲတော့တနာတစ်ချက်သေးတစ်ချက်မဆွဲတော့တနာတစ်ချက်သေးအဲ့လိုနဲ့လိုက်ပြီးပြုစရာမရှိမှန်းသိတနာလည်းလိုက်မပြုဒေါသလည်းလိုက်မပြုရုပ်ရုပ်ထိုင်းပေါင်းနေကြကုံသွားတယ်ခါခါကြသက်ကုံးနေအောင်ငါစီကဆွဲစရာမရှိပါလားဒီတရားကုံဆုံးနေတဲ့တရားပါပျောက်ွယ်နေတဲ့တရားပါသ
ူဟဲ့မှာပဲလို့ယူဆွဲကြဖြစ်ဆိုတာမြတ်စွာဘုရားဒီမှာဟောတာပါဒါရီကဘာမှယူဆွဲကြဖြစ်တရားပဲလို့နောက်ဘရာဇာကြီးဆိုတော့တော့ဗျဒီမှာကြီးကနှလုံးသွင်းအဲ့ဒီမှာဘုရားတခါတော့နောက်ကတဏ္ဍာလည်းမဖမ်းဘူးဒေါသလည်းမဖမ်းဘူးကိုယ်နေတော့ဒါပဲညာနဲ့မြင်ပြတတိယအဲ့ပုံစံမှာတီးပြီးတော့နေတဲ့အခါမှာအာဘောမုခန်းနဲ့ယဟန္တာမကြီးဖြစ်ပါလေယောဂီတို့တရားနှလုံးသွင်းရမှာကအဲ့ဒါနော်ယောဂီတို့ရဲ့မနောအိမ်ဒုက္ခအပေးဆုံးသည်အပြင်ကယောက်ျားမဟုတ်အဲ့မနောဓာရမှာမြင်ခဲ့ဘူးကြားခဲ့ဘူးလေဓမ္မယုံဥပ္ပနခန္ဓာကိုအရှိတယ်နဲ့အဝိဇ္ဇာရောက်လာလည်းမသိရဘူးလားသိရလားသိပါပါဘုရားအဲဒီသမုဒိယသစ္စာဆိုတာဟာအပြင်မှာသားကျုပ်မှုမရကျုပ်မှုစီးပွားရှာတော်ပြောတာလားသိပါပါဘုရားအေးအဲ့ဒါပြောတာအကုသိုလ်ရေပြုပေးရဆိုရင်စားတဆုပ်ရေထဲထည့်ပေးရဆိုရင်ဘာလို့ရေများများတဲ့ကုသိုလ်များအောင်မကြိုးစားဘူးလားကြိုးစားပါဘုရားအေးကြိုးစားမယ်နားရမယ်နော်ဒါလည်းကဲကောင်းပြီအဲ့ဆိုကဲစိတ်ထဲမှာအကြောင်းနဲ့လို့ပေါ်လာရတာသူလီလာငါရလားဓမ္မယုံဥပ္ပနခန္ဓာရလားအဲ့ဓမ္မယုံဥပ္ပနခန္ဓာပုံကိုတတ်တော်လားသူလာငါလားအကြောင်းတိုက်ဆိုင်ပြီးဖြစ်ပြီးပြက်ပြီးကုန်တတ်တဲ့နေရာလားဖြစ်ပြီးပြက်ပြီးကုန်တတ်တဲ့နေရာအဲ့တော့ဖြစ်ပြီးပြက်ပြီးကုန်တော့အဲ့ဒါဒုက္ခသစ္စာလားဒုက္ခသစ္စာလားဘယ်မှာပေါ်လာပါလိမ့်ဘယ်မှာဒုက္ခသစ္စာမကုန်တော့ဘူးလားကုန်တော့လားအဲ့ဒုက္ခသစ္စာကုန်တာဒီခါကျတော့မယ်ညာကအဲ့ဒါကိုရှိပြီးမဆွဲရင်ဘာညာပေါ်ပါလိမ့်မယ်ညာမပေါ်ဘူးလားပေါ်လားအဲ့မယ်ညာပေါ်တယ်ဆိုတော့သမုဒိယဆိုဝိဇာတနာကစိတ်မှာကတိုင်းလေးလားသမုဒိယသစ္စာဖြစ်ခွင့်မရပဲမသိဘူးလားသိလားအတနာကပုံပေါ်တဲ့ခန္ဓာတွေအာယုန်တွေထက်ကတက်ကစိတ်ထဲမှာပေါ်သေးလားအဲ့တော့ဒုက္ခမငြိမ်းဘူးလားငြိမ်းလားသစ္စာလေးပါဘယ်မှာဆုံးပါလိမ့်အဲ့ပေါ်လာတဲ့ဓမ္မယောဥပါရခန္ဓာသူ့ဘဲမှာပဲလို့ယူဆွဲပဲစိတ်နဲ့နေရရင်ကိုယ်နှလုံးရသောကပိတိဝါဆိုပူဆွေးမှုငိုကြွေးမှုတွေမငြိမ်းနိုင်ဘူးလားငြိမ်းနိုင်လားအဲ့လိုကိုကအေးငြိမ်းတော့မှပတ်ဝန်းကျင်ကိုချမ်းသာဒုက္ခရအောင်လုပ်လို့မရဘူးလားရတယ်ဒါဆိုလို့ရှိရင်ဒုက္ခပေးနေတာဒီအပြင်ကရှေးစခေါင်းဆုံးခန္ဓာကဒုက္ခသစ္စာလားမနောဒွါရပေါ်တာဒုက္ခသစ္စာလားဒါဆိုယောက်ျားမင်းကပုဂ္ဂိုလ်တ attva မရှိဘူးလို့ခင်ဗျားဟောတာဒီအပြင်ကခန္ဓာကိုဟောတာလားမနောဒွါရပေါ်တာကိုဟောတာလားဒါဆိုသမုဒိယသစ္စာဆင်းရဲဒီကြောင်းမှာဆိုအပြင်မှာစီးပွားဥစ္စာတွေစုတာကိုပြောတာလားပိုက်ဆံချတာကိုပြောတာလားအပြားတ attva ချမ်းသာအောင်စီးပွားဥစ္စာတွေစောင့်ရှောက်ပြီးတော့ထိမ့်တာကိုပြောတာလားဓမ္မယောဥပ္ပါဒနဲ့ခန္ဓာကိုအမှန်မသိတာကိုပြောတာလားဟုတ်ပြီဓမ္မယောဥပ္ပါဒနဲ့ခန္ဓာကိုသူ့ဟာပဲငါပါပဲလို့ယူဆတဲ့စိတ်ကိုသာလေသမုဒိယသစ္စာဖွဲ့ပါသည်အဲဓမ္မယောဥပ္ပါဒကတော့အမှန်တည်းတော့မယူဆွဲရည်ရှိတော့သမုဒိယငြိမ်းလို့အမှုတွေမကင်းဘူးလားကင်းလားနိဗ္ဗာန်ဆိုတာစုများတောင်းစရာလိုသေးလားဒုက္ခငြိမ်းပြီးအေးပြီးမရဘူးလားနေရလားအဲယောဂီတို့ဒီဒီတရားကိုသိသိပြီးတော့ဓမ္မယောဥပ္ပါဒခန္ဓာကိုပေါ်၌မိမိသူတို့ပါဘာပဲသူပဲရှစ်သူပဲမုန်းသူပဲဆိုအယူဆွဲကင်းရသည်ဖြစ်၍ဒီအာယုံတို့ကိုထောက်တာအပြင်မှာရှိသောတတ္တဝါတို့မိမိတို့ကံမကောင်းညံမကောင်းကြောင့်သောတတ္တဝါတို့ချမ်းသာကိုမှုနှုတ်မှုစိတ်မှုတို့ဖြင့်ထာဝရပြုကျင့်ပြုဆောင်နိုင်ရတဲ့သူတော်ကောင်းတွေဖြစ်ကြပါစေ။